တော်လေးဆိုးလာတယ်တဆင်ချင်းညီဆိုးဆိုးဆိုးချင်းညီဆိုးဆိုးလာရဆိုတော့ကိုချစ်သူကောင်ကလေးအဲ့လိုခတ်ဆိုးဆိုးလေးကိုအဲရှိရကောင်လေးရပါတော့အဲ့လိုမျိုးလုံးနဲ့ကြည့်လိုက်လို့ရှင်ခွင်းကလေးကွက်ကလေးမြင်သွားစေတဲ့ပုံစံမျိုးလေးပေါ့ဆက်လက်တက်နိုင်ဆုံးဆိုးထားပါတယ်လောင်းပါအခုမှ level က20ပဲဆိုးသွားသေးတယ်3နဲ့4နဲ့ကျန်သေးတယ်ဆိုးအောင်ပါပေါ့နော် level up သွားမှာတတ်တတ်သွားကိုပိလေးညလာ။ဟာမနေပဲ။ဘာလို့လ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 ဲ။ချစ်ကိုရဲ့နှွေစိုးတခြင်းလေးမှာစူတက်ကနေပြီးတော့မှနှွေစိုးလေးဝင်လောက်တာပေါ့နော်အဲဟိုချက်တို့ဒါအကိုရဲ့ဒါ music video လေးမှာဘလို့လေးချစ်စရာကောင်းလို့မောင်မမမျိုးတူဆောင်ထားမလဲဆိုတာကတော့ရွှေရောင်ပိတ်ကားပေါ်မှာဆက်လက်ပြီးတော့ကြည့်ရှုအားပေးပါပေါ့နော်အဲဟိုကျွန်တော်ကလည်းကျွန်တော်ရဲ့ဒါ professional life ပဲပေါ့နော်fashion designer တယောက်ပဲအဲညီမလေးကလည်းညီမလေးရဲ့ character နေလေးလည်းကိုင်ကြီးရဲ့ချစ်စရာကောင်းတဲ့ပုံစံလေးပေါ့ကိုကိုပေါ်မှာစိုးရဲဆိုတဲ့ပုံစံမျိုးလေးပေါ့အဲ့လိုပုံစံမျိုးလေးလောက်ထားတာပါဟုတ်နှွေစိုးတခြင်းလေးတစ်လေးအကုန်လုံးကလည်းအကိုရဲ့လက်ရလေးတွေဒီ MTV တစ်ခုလုံးမှာနောက်မကက်ကတော့ကယ်ဗင်ဝီလီယံပေါ့နော်ဟုတ်ဟုတ်ကျွန်တော်ကတော့ style လေးကတော့ကိုမင်ထမန်ပေါ့နော် makeup ကတော့ main sub ပါအဲဒီ shooting တစ်ခုလုံးကို music video တစ်ခုလုံးစီစဉ်တာကတော့ Golden Future ချေရမှာချော့စုပါခင်ဗျအကုန်လုံးစီစဉ်shooting ထမင်းဟင်းလည်းမှာချော့စုပဲမှာချော့စုထမင်းဟင်းနေမြင်ပြီးတော့မှာဒီနေ့စားခြင်းနေဆိုအစွမ်းအမခံလို့နော်ခွေးပြောနေရညီမလေးဟုတ်အဲတခြင်းလေးရကြတော့ကျွန်တော်ကအဲ့လိုပေါ့နော်နည်းနည်းလေးအဲ့လိုချစ်စရာကောင်းတဲ့ပုံစံမျိုးလေးဆိုချင်တာပေါ့နော်ရှေ့မှာထွက်ထားတဲ့ပုံစံလေးနဲ့လည်းမတူချင်တာပေါ့နော်အဲ့တော့ညီမလေးနဲ့တိုင်မင်းတော့ညီမလေးကကိုကြီးဒီနွယ်စုဟာလေးကကိုင်းနဲ့လည်းလိုက်တယ်ပေါ့နော်ညီမလေးကြတော့ပွင့်လင်းပြောတော့အစိုးပိုင်းမှာဒါ professional ဖြစ်တယ်ပေါ့နော်ဆိုရခါကျတိုင်မင်းရတာပေါ့တိုင်မင်းတော့ညီမလေးကကိုကြီးအားလေးနဲ့လိုက်တယ်ကိုင်းနဲ့ကောင်းတယ်ပေါ့နော်ဆိုတော့ဒီတခြင်းလေးကိုတီးပေးတာကတော့Travel S Music Band ကပါကျွန်တော်ရဲ့အစိုးလက်ဦးဆရာဦးတန်းဝင်းပေါ့နော်ပြီးတော့မနီလာဝင်းချွန်ပြီးတော့မနွန်တို့ဝင်းချွန်တို့ပေါ့နော်ဒီ Travel S Music Band ကနေပြီးတော့အကုန်လုံးအစားဆုံးအတန်အတွင်းတာလည်းအိမ်မှာပဲတွင်းတာပေါ့နော်အကုန်လုံးကူညီပေးထားတာပါဆိုတော့ကျွန်တော်နဲ့လိုက်ဖက်မဲ့တခြင်းပုံစံလေးကိုဆရာကလည်းတေချာလေးဖိုကဲဂိုင်းလိုင်းပေးတယ်ပြီးတော့မိုင်းနီလာလေးတေချာလေးထွင်းပေးတယ်ပေါ့နော်ဆိတ်ရှိရှိလေးနဲ့တခုချင်းစီလိုလေးသိမရှိပေါ့ဆိုတော့ကိုကတော့ဝါသနာအရာလောက်တာပေါ့နော်ဒါကြီးကကိုကျွမ်းကျင်တယ်ဆိုတဲ့ပုံစံမျိုးတော့မဟုတ်ဘူးပေါ့ဆိုတော့အတတ်နိုင်ဆုံးတော့ကြိုးစားထားတယ်ပေါ့တချင်းလေးကချစ်စရာလေးအဲ့လို version လေးတစ်မျိုးနဲ့လေးလက်နာထောင်လာတဲ့လောက်ပေါ့နော်အဲ့လိုတချင်းလေးကချစ်စရာကောင်းလေပြီးတော့ဟိုအတီးလေးရောပေါ့နော်နောက်အဲ့တချင်းကိုပို့ပြီးတော့ဒီနေ့ကြွားသွားအောင်လို့ဆိုတော့ music video အကောင်ဆုံးရိုက်ပို့ပြီးတော့ director Kokina ရှေ့ကဒီကျွန်တော်မမမိုးတော်ကလည်း Kokina ပဲရိုက်ပေးတာ Kokina ကတည်တည်ချာချာလေးကိုအဲကျွန်တော်အဓိကဇညုံးကတော့ညီမလေးပေါ့နော်ညီမလေးရဲ့ဇလန်းပေါ့အာသူက idea လေးပေးတယ်idea လေးပြီးတော့အားနဲ့ဘလို့ရရမယ်မသိရပါဘူးအရင် interview တွေကလည်းဖြေဘူးပါတယ်အားနဲ့ကဲအားဆိုရင်အားလေးကိုအကောင့်ထဲပေါ်ကြမယ်ဆိုပြီးတော့အဲ့လိုပုံစံမျိုးလေးအသက်သွင်းတာပေါ့ကိုခီနာရဲ့အမိုက်စာစေတနာတွေနဲ့ရိုက်ချက်တွေပေါ့နော်ချက်တွေဟုတ်ပဲဟိုဇက်တူနေအောင်လေအကောင်းဆုံးအိမ်လွယ်စိုးလေးဖြစ်အောင်ပေါ့နော်စူးစမ်းပြီးတော့တိကျစွာတော်လေးဆိုးလာတယ်တဆင်ချင်းညီဆိုးဆိုးတော့ချင်းချင်းညီဆိုးဆိုးလာရဆိုတော့ကိုချစ်သူကောင်ကလေးအဲ့လိုခတ်ဆိုးဆိုးလေးကိုအဲရှိရကောင်လေးရပါတော့အဲ့လိုမျိုးလုံးနဲ့ကြည့်လိုက်လို့ရှင်ခွင်းကလေးကွက်ကလေးမြင်သွားစေတဲ့ပုံစံမျိုးလေးပေါ့ဆက်လက်တက်နိုင်ဆုံးဆိုးထားပါတယ်လောင်းပါအခုမှ level က20ပဲဆိုးသွားသေးတယ်3နဲ့4နဲ့ကျန်သေးတယ်ဆိုးအောင်ပါပေါ့နော်ဒီ level up သွားမှာတက်တက်သွားဆိုတော့ဒါဟိုကိုချစ်တဲ့ခါကျလည်းတီးခံတာပေါ့နော်တီးခံပြီးတော့အလုတ်ကလည်းတစ်ဖက်ကနကလိုချစ်သူကြီးစားလေးရလေအဲဆိုးဆိုရဲခါကြတော့အဲဂျားထဲမှာကျွန်တော်ကတော့စင်ပြောင်နေရချာစင်ပြောင်နေရပါတော့တပည့်တွေနဲ့လည်းရှိတယ်ဆိုတဲ့ပုံစံမျိုးလေးနဲ့ပေါ့နော်ဖက်ဖက်ကနေဆိုတော့ပျော်စရာလေးဖြစ်မှာပါဟုတ်ချစ်စရာလေးချစ်စရာနော်ချစ်စရာကောင်းတဲ့ပုံစံလေးပေါ့ဟုတ်အာဟိုပါကျွန်တော်တို့ကရည်ရွယ်တာကတော့ဒီ
Christmas မဟုတ်ရင် New Year ပေါ့เนาะဒီ December လောက်ကိုရည်ရွယ်ပြီးတော့ကျွန်တော်တို့တင်ပေးဖြစ်မယ်ပေါ့เนาะကျွန်တော်လည်းအခုက YouTube channel လေးလည်းလုပ်နေပေါ့เนาะညီမလေးလည်း run နေပေါ့เนาะကျွန်တော် YouTube channel လေးကလည်းလည်းတင်မယ် YouTube ပေါ့ပြီးတော့ social line ပေါ့เนาะပြီးတော့ဟိုကျွန်တော်တို့ page လေးကလည်းတင်မယ်ပေါ့เนาะညီမလေးလည်းတင်ပေးမယ်မလားအိုးပြီးတော့ account ကိုဆိုတော့ online ကနေရောเนาะ YouTube ကနေရောဖြန်မှာပေါ့เนาะဆိုတော့လာလို့ရှင်လည်း app ပေးပါဦးပေါ့အခုကြတော့လေးเนาะဟိုလူတွေကလေဘယ်လိုပဲဖြစ်ဖြစ်ကိုဖြတ်တန်းနေရတဲ့နေ့စဉ် life မှာဟိုပူပင်တော့ကရေဆိုတာလေရှိကြမှာပဲလေဟုတ်တယ်မပြောကြတာဆိုတော့ဆက်လို့ဒီ MPV လေးကိုကြည့်လိုက်ခြင်းအဖြစ်ကနေဒါဘဝမောကြီးပြေပြောက်သွားတယ်ပျော်သွားတယ်ဆိုလို့ရှင်ဒါဘောင်းနှမနေ့ရောက်အတူတူဖန်နေရချိုးနဲ့တယ်ပေါ့နော်အဲ့အတွက်လေဟိုအဖေးပါပေါ့နော်ကိုကြီးနော်ဟုတ်တယ်အဓိကအဲ့ဒါလေးပေါ့နော်ဟိုသဘောထားလေးလည်းမကွဲလဲစေချင်တာပေါ့နော်ဟိုကျွန်တော်ကတော့ကိုကြီးကတော့ညီမလေးကိုပေးဖြစ်တယ်လေဖြစ်တဲ့အချိန်မှာဟိုဒုတိယဆင့်လောက်ထိကိုဖြတ်တယ်ပေါ့နော်ဟိုဟာတက်ကဲစီ6လုံးထိုးရတယ်ယူရီးယားနေကိုဆရာကျွန်တော်ရာစီစဉ်ပေးတာပေါ့နော်ဘန်ကောက်ကနေကိုလှုပ်ပေးတာဆိုတော့အဲ့တော့ပြီးခဲ့တဲ့နှစ်ရှစ်လပိုင်းမှာအဲကိုဗစ်ဖြစ်သွားပြီးတဲ့ဟာဟိုခုနလိုပေါ့နော်ဟိုပိုလဲတရားရသွားတယ်ပြီးတော့ကို့အတွက်လည်းကိုပို့ပြီးတော့အချိန်ပေးကျင်ခဲ့တယ်ပေါ့နော်ဆိုတော့တချို့ကြာလည်းအမျိုးမျိုးသောနားလည်မှုလွဲရလေးရှိရဒါပေမဲ့ကို့ဘဝမှာနော်လူတိုင်းမှာဟိုဘဝဆိုတာလည်းပိုင်ဆိုင်ထားသလိုအိမ်မက်ဆိုတာလည်းရှိတယ်ပေါ့အများရန်ပြောနေကြလို့ကိုမျောလင့်ထားတဲ့ကိုမတ်ထားတဲ့အိမ်မက်လေးတခုရှိတယ်ကိုလှုပ်ချင်တဲ့အလုပ်ကလေးပေါ့နော်ကိုလှုပ်တင်လှုပ်ထိုက်တဲ့အရာတခုကိုလှုပ်ခဲ့ပြီးပြီဆိုတဲ့ခါကျတော့ကိုလှုပ်ချင်တဲ့အရာလေးတခုကိုလည်းဟိုလှုပ်တဲ့သဘောတရားလေးပါပဲအာကိုချစ်တဲ့သဘောတရားလေးနဲ့ကိုလှုပ်ချင်တဲ့လှုပ်ကလေးတခုကိုကိုအသက်ရှိနေတဲ့အချိန်မှာလှုပ်တဲ့သဘောတရားလေးနဲ့စိုင်းတယ်လို့မျိုးအားလုံးလဲညီမလေးပြောသလိုစိတ်အစမပြေတဲ့အချိန်အမောတွေနဲ့ဟုတ်တယ်မလားအခက်အခဲရှိနေကြတဲ့အချိန်လေးတွေမှာဒါလေးကတထင်ကားပေါ့နော်စိတ်သက်သာရသွားမယ်ပျော်ရှင်စရာ entertainment လေးတစ်ခုခုပေါ့နော်အဲ့လိုမျိုးလေးရသွားရဲဆိုရင်တော့ကျွန်တော်တို့ကြိုးစားရကြိုးအားလုံးရဲ့ပေါ့နော်ပေါင်းဆက်ပြီးတော့ကြိုးစားပြီးဖန်တီးထားကြိုးနှက်သွားတာပေါ့ဆိုတော့အမှန်တိုင်းပြောရရင်တော့အားပေးစီခြင်းနဲ့ဒါပေမဲ့ကျွန်တော်ကလုံးဝအဆိုပညာရှင်မဟုတ်ဘူးဝါသနာရှင်ဖြစ်တဲ့အတွက်ကြောင့်မို့လို့လိုအပ်တာလေးရှိလို့ရှင်လဲကျွန်တော်ကိုဝေဖန်လို့ရတယ်အချမ်းချမ်းလဲပြုလို့လဲရပါတယ်ပို့ပြီးတော့လဲကြိုးစားသွားဖို့လဲရှိပါတယ်ပေါ့နော်ဟုတ်ပါရှင်ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်